လွန်ခဲ့တဲ့3လလောက်ကပေါ့လူတွေမတွားချင်တဲ့နေရာပြောရမယ်ဆိုရင်အားလုံးကစီဆိုင်လို့ပြောကြမယ်ထင်တယ်။ဘာလို့လဲလား။စီဈေးတွေကလည်းဈေးကြီးတယ်။ဝယ်ဖို့ကလည်းဒီဘူးတွေမှာအကြာကြီးစောင့်ရတယ်ပေါ့နော်။မြန်မာနိုင်ငံဆိုဒီထက်တောင်ပိုဆိုးပါတယ်။အဲ့လိုပဲကျွန်တော်လည်းထိုင်းမှာစီဈေးတွေဈေးကြီးလို့ဘယ်ဘုံမှမတွားနိုင်ပါဘူး။လုံးဝအောင်စိတ်ပြက်စရာကြီးဗျာ။အလောက်ထိဆိုးလဲဆိုဗျာကျွန်တော်နွားနိုးတောင်ဝယ်ဖို့မတွားနိုင်ပါဘူး။ဒါပေမဲ့ကန်ကောင်းစွာနဲ့ပဲကျွန်တော်ရဲ့ Spidey sense ကကျွန်တော်ကိုတစ်ခုပြောနေရဗျာ။ဘာလဲဆိုတော့အရင်ကနိုင်ရ super power ထည့်ဖို့ပါပဲ။ဆိုတော့အဲ့လိုပဲကျွန်တော်ရဲ့နိုင်ကိုကျွန်တော်စပြီးတော့ modify စလုပ်တယ်။ Hey Junai, how do I install super power to this watch? You want to install a superpower into that watch? Yeah. All right. I'll send you a prototype quantum core script. Open it on your laptop, connect your watch through developer mode, and run the installer manually. But there's one warning. This code was leaked from an old military project. If the system fails, it's not just the watch that gets destroyed. The system was never tested on humans. There's a 28% chance it works, a 72% chance your watch completely dies. And if the synchronization succeeds, your heartbeat will become the power source. Good luck. You're going to need it. နောက်နေ့ကျတော့ကျွန်တော်ရဲ့နိုင်ကိုကျွန်တော်စမ်းဖို့လုပ်ခဲ့တယ်အဲ့လိုနဲ့ကျွန်တော်ကဘာပေါ်မှာအမြန်ဆုံးလူသားတစ်ယောက်ဖြစ်ခဲ့တယ်ဟုတ်ပါတယ်ကျွန်တော်အရင်ဆုံးတော့နှုတ်တော့ဝယ်ပေါ့နော်စားပြီးတော့ကျွန်တော် relax လုပ်ဝင်နေရတယ်ပြီးသွားခဲ့တယ်ဒီလိုတယောက်တည်းတွားရတဲ့ feeling တကယ်ကိုအယမ်းမိုက်ပါတယ်ကျွန်တော်ကအယမ်းမြန်လာတော့ဗျာကျွန်တော်ရဲ့ဘေးပတ်ဝန်းကျင်ကိုကျွန်တော်တို့လုံးဝကိုအယမ်းကြီးသွားတယ်လို့ပါပဲဒီလိုနဲ့ပဲတရက်ကြတော့ကျွန်တော် idea တစ်ခုပြန်ရပြန်တယ်။ဘာလဲဆိုတော့ငှက်တွေလိုမျိုးပြန်လို့ရရင်ဘယ်တော့မိုက်မလဲ Flight mode activated. Okay ခုနကကျွန်တော်ပြောခဲ့တဲ့ feeling နဲ့ဒီပြန်ရတဲ့ feeling ပို့ပြီးတော့မိုက်ပါတယ်။ဒီလိုပဲဘဝကြီးကလုံးဝကိုပျော်စရာကြီးဗျာကျွန်တော် super power တွေရှိတယ်ကျွန်တော်လုံးဝဘာဆိုဘာမှတားနိုင်မှာမဖြစ်။ Yep ကားတော့ကျွန်တော်တားနိုင်ပါတယ်။ဆိုတော့စိတ်ဝင်စားရင်နောက်ထပ် video တစ်ပုံနဲ့ပြန်လာခဲ့ပါမယ်။ Waking up, feeling like the thing for one. Count up my ones, lacing up my favorite ones. One of a kind.